ဒီဗီဒီယိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒီကနေ့ဇူလိုင်လ30ရက်နေ့မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေကစိတ်ဝင်စားဖွယ်ရာသတင်းတွေကောင်းလို့ရရာသတင်းတွေကိုတင်ဆက်ပေးမယ်သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကိုစတင်မှာပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်မမီဇန်နဲ့အတူကျွန်တော်မျက်နှာကကိုကြီးဖတ်ချပေးသွားမှာပါဟုတ်ကဲ့ဟုတ်ပထမဆုံးနေနဲ့ပါဖတ်ပြမယ်လေကိုဟုတ်ကဲ့ပါမြန်မာပြည်ဒီကနေ့ရောနော် Daily 11မှာမျက်နှာဖုံးမှာပါတဲ့ဒေါအောင်ဆန်းစုကြည်ဖိတ်ကြားချက်အရဟောလိဝုဒ်မင်းသမီးအင်ဂျလီနာဂျိုလီမြန်မာနိုင်ငံသို့ပထမဆုံးလာရောက်ဆိုတဲ့သတင်းရယ်အဲတပွဲရဲ့မျက်နှာဖုံးမှာပါထားတဲ့တက်မတော်ဗိုလ်ချုပ်ကြီးနှစ်ဦးရန်ကုန်တိုင်းဒေသကြီးတွင်ရွေးကောက်ပွဲဝင်ပြီဆိုတဲ့သတင်းနဲ့အဲနောက်တစ်ခုကဝန်တိုင်းငယ်ပုံမှုအားကောင်းလာသဖြင့်အရေးပေါ်ပြင်ဆင်မှုများပြုထားရန်လို့ဆိုပြီးတော့7 day မျက်နှာဖုံးမှာပါထားတဲ့သတင်းလေးကိုဖတ်ပြမှာပါခင်ဗျဟုတ်နောက်ထပ်ညီမကလည်းဒီ DD 11ကအိရာအပေါ်လေးကိုဖတ်ပြချင်ပါတယ်ဒီမှာပြောထားတာကစိန်ခေါ်မှုများတဲ့ကတဲ့တရားဥပဒေစုမှုရေးပြဿနာဆိုပြီးတော့ပြောထားပါဗျ။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်353မှာတဲ့မြေသူကိုမျှတည်ဆဲဥပဒေနဲ့အညီမှတပါအသက်ကိုဖြစ်စေပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုကိုဖြစ်စေနစ်နာဆုံးရှုံးမှုမရှိစေရဟု၍၎င်းတဲ့ပုံမှန်354မှာနိုင်ငံသားတိုင်းဟာတဲ့နိုင်ငံတော်လုံခြုံရေးတရားဥပဒေစုမှုရေးရက်ရွာအေးချမ်းတာယာရေးသို့မဟုတ်ပြည်သူတို့ရဲ့ကိုကျင့်တရားအကျိုးငါပြဋ္ဌာန်းထားတဲ့ဥပဒေနဲ့မဆန့်ကျင်ရင်နဲ့အောက်ပါအခွင့်အရေးတွေကိုလွတ်လပ်စွာသုံးစွဲဆောင်ရွက်ခွင့်ရှိသည်ဆိုပြီးပြောထားပါဗျ။ဒီမှာအခွင့်အရေးတွေရပါလေလဲဆိုတော့မိမိရဲ့ယုံကြည်မှုထင်မြင်ယူဆချက်များကိုလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရေးသားဖြန့်ဝေခွင့်နဲ့လက်နက်မပါဘဲငြင်းကြမ်းစွာစုဝေးခွင့်စီတန်းလှည့်လည်ခွင့်အသင်းအဖွဲ့သို့မဟုတ်အစည်းအရုံးများဖွဲ့စည်းဆောင်ရွက်ခွင့်တိုင်းသားလူမျိုးတစ်မျိုးနဲ့တစ်မျိုးသို့မဟုတ်တိုင်းသားလူမျိုးအချင်းချင်းကို၎င်းတခြားဘာသာသာသနာကို၎င်းထိခိုက်နစ်နာမှုမရှိစေဘဲမိမိချစ်မြတ်နိုးတဲ့စကားစာပေယဉ်ကျေးမှုကိုးကွယ်တဲ့ဘာသာသာသနာနဲ့ဓလေ့ထုံးစံတွေကိုလွတ်လပ်စွာဆောင်ရွက်ပိုင်ခွင့်နေစုပြီးပြဋ္ဌာန်းထားတယ်ဆိုပြီးဖော်ပြထားပါတယ်ဒီမှာ Daily 11 အင်ဂျာအပေါ်မှာတော့နောက်ထပ်ပြောထားတာကနိုင်ငံသားဘယ်သူမှမစိုးတဲ့တည်ဆဲဥပဒေကို၄နာလိုက်နိုင်ရမယ်ဆိုပေမဲ့အမှန်တရားအပေါ်အခြေခံတဲ့တရားမျှတတဲ့စီရင်ဆုံးဖြတ်ချက်များဥပဒေရဲ့မှန်ကန်သောအကာအကွယ်များရှိရန်လည်းလိုအပ်ပါတယ်တဲ့ထို့ပြင်ဥပဒေဖောက်ဖျက်ကျူးလွန်သူတွေကကြောသားရင်ကြမခွဲကြပဲအရေးယူအပြစ်ပေးနိုင်ရလည်းအဓိကကြတယ်ဒါကြောင့်လက်ရှိမြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးစိန်ခေါ်မှုတွေရှိနေတဲ့အနေအထားဖြစ်ပါတယ်တဲ့ဒီမှာသူဖြစ်ရတချို့ကိုပြောထားတယ်ဗောနော်ဒီမှာပြောထားတာကဇွန်လ25ရက်နေ့28ရက်နေ့ဒီမှာတဲ့ရန်ကုန်မြို့အင်းစိန်ညနေဒီမှာဖြစ်ပွားခဲ့တဲ့မှုခင်းဖြစ်စဉ်ကအနည်းဆုံးတာတကားဖြင့်မြင်တွေ့နိုင်ပါတယ်တဲ့ဒါကဘာလဲဆိုတော့ဒီရပိုင်းအတွင်းမှာလူတွေကြားထဲမှာခက်စားနေတာပေါ့နော်ဒီဖြစ်သွားတဲ့အဖြစ်ပြက်ပါစကားပြောနေတဲ့ဇုံတွဲတွဲကိုပေါ့နော်ဓာတ်ထောက်ချင်းချောက်ပြီးပစ္စည်းလူယူပြီးတော့ဒီအမျိုးသမီးကိုဒီမဖွဲ့မရပြုလုပ်လိုက်တဲ့တဲ့င်းပေါ့နော်အဲ့ဒီကကိုစုံစမ်းနေတဲ့ဒီနေတဲ့ရဲကိုလည်းလူနှစ်ဦးကဓာတ်နဲ့ထိုးတဲ့အတွက်လက်ရှိမှာသိဆုံးသွားတဲ့တဲ့င်းကိုသူကဥပမာတစ်ခုအနေနဲ့ပြထားပါဗျ။အဲ့လိုပြထားပြီးတော့လူထုနဲ့အနီးဆက်ဆုံးနဲ့လုံခြုံရေးကိစ္စရပ်တွေဆောင်ရွက်နေရတဲ့ရဲတပ်ဖွဲ့ဝင်တွေအနေနဲ့လည်းဆန္ဒပြခြင်းတွေတဲ့အကြောင်းအရာမျိုးမျိုးနဲ့ဖမ်းဆီးတရားဆွဲဆိုခံထားရသောတကြွလှုပ်ရှားသူများ၊ចောင်းသားများ၊အလုသမားများ၊လယ်သမားစတဲ့ရုံးထုတ်မှုများနဲ့ကျူးကျော်ဖယ်ရှားခြင်းကဲ့သို့ကိစ္စရပ်တွေမှာတဲ့လုံခြုံရေးတာဝန်ဆောင်ရွက်ပေးရခြင်းကိစ္စရပ်တွေလည်းဝေဖန်ခံနေရပါတယ်တဲ့။အထူးသဖြင့်လူသက်လူရက်ချင်းလူမြင့်ကွေးများမှကျူးလွန်ခြင်းစတဲ့ဒုစရိုက်မှုကျူးလွန်သူတွေကိုလည်းခေါ်ထုတ်နိုင်ခြင်းကိုနှိုင်းယှဉ်ဝေဖန်နေကြခြင်းလည်းဖြစ်ပါတယ်တဲ့ဒီမှာပြောထားတယ်တရားဥပဒေစိုးမိုးရေးနဲ့ရရဒေတာအေဂျင့်တည်ငြိမ်ရေးကပြည်သူလူထုလုံခြုံစိတ်ချစွာနေထိုင်ရေးအတွက်အရေးကြီးသောကိစ္စရပ်ဖြစ်ပါတယ်ပြည်သူဝန်ထမ်းလုံခြုံရေးတာဝန်ရှိသူတွေအနေနဲ့မလိုလားအပ်တဲ့ဝေဖန်မှုတွေကိုကင်းဝေးကတဲ့လူထုရဲ့ယုံကြည်စိတ်ချအားကိုးနိုင်သူတွေဖြစ်တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကိစ္စရပ်တွေမှာအရေးကြီးဆုံးတာဝန်ဝတ္တရားများကိုပုံမထမ်းဆောင်နိုင်ပြီးတော့တာဝန်ရှိသူအစစ်အစင်ကစနစ်တကျစီမံခန့်ခွဲပေးတင်တယ်ဆိုပြီး Daily 11ကအင်ဂျာအာပေါ်အနေနဲ့ရေးထားပါတယ်။ဟုတ်ကဲ့မြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးအပေါ်ပြောထားတာပါ။ပြောပြထားတာဟုတ်ကဲ့ဗျာဒါတော့ရေးကြည့်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့အဲနောက်ထပ်သတင်းတစ်ခုကတော့7 day daily မှာဖော်ပြထားတဲ့ဒီမှာဈေးကဘာဝင်အတွင်းစိတ်ကြွဈေးပြသိမ်းတဲ့ချီတွေးရှိမှုကဈေးကဘာနဲ့မသက်ဆိုင်ဥခင်ရွှေပြောကြားလို့ဆိုတဲ့သတင်းလေးပါခင်ဗျာ။မင်္ဂလာတုံဆက်မှုဆောင်ရှိဈေးကဘာဝင်အတွင်းကျပ်133ဘီလီယံကျော်တန်ဖိုးရှိသည့်စိတ်ကြွယူသူဈေးပြားများရှာဖွေတွေ့ရှိမှုသည်ဈေးကဘာကုမ္ပဏီနှင့်သက်ဆိုင်မှုမရှိဘူးလို့ဈေးကဘာကုမ္ပဏီတည်ထောင်တဲ့ဦးခင်ရွှေကပြောကြားလိုက်တာပေါ့နော်ကဘာပေါ်မှာဖန်ဆီးရမိခဲ့တဲ့စိတ်ကြွယူသူဈေးပြားနဲ့ဒါဒုတိယအများဆုံးပမာဏပေါ့နော်ဆိုတော့ဘယ်လောက်ရှိလဲဆိုတော့ကြတော့
စိတ်ကြွယူသွေးဆေးပြား269သိန်းယူဇူလိုင်လ26ရက်နေ့မင်္ဂလာတုံးအိုးအိမ်6လမ်းသွားလမ်းမပေါ်ကားတစီပေါ်မင်္ဂလာတုံးမြို့နယ်ရဲစခန်းကလှည့်ခင်းအဖွဲ့ကမိခဲ့တယ်ပေါ့နော်ဟိုဥခင်ရွှေကတော့ပြောထားတာကဒါဟာဟိုဈေးကဘာနဲ့လုံးဝမသက်ဆိုင်ဘူးဈေးကဘာအဆောက်အဦတချို့တဲ့ကိုလည်းဟိုသက်ဆိုင်ရာရဲတွေကိုဝင်ရောက်ရှာဖွေခွင့်ပြုတယ်အဲဒါပေမဲ့မတွေ့ခဲ့ဘူးပေါ့သူထင်ကတော့ဒါဟာသက်မွေးစေဝါသက်ဆောင်လာတဲ့လူတွေကဒီသက်ဆောင်လာတဲ့ကားနဲ့နောက်ထပ်လှည့်မဲ့ကားနဲ့ဟိုချိမ့်မဲ့အကူပြောင်းကိုဒီမျိုးစုံမှာရှိနေတဲ့ဒီဝင်းလူပြတ်တဲ့ဝင်းကြီးကိုအသုံးချတာဖြစ်နိုင်တယ်လို့ဆိုတာမျိုးလဲဒီမှာရေးထားတယ်ခင်ဗျအစိုးရရဲ့ထုတ်ပြန်ချက်မှာပြောထားတာကတော့မူကြီးဆေးဝါးများကိုပိုင်ရှင်မဲ့တိစေရမိပြီးမူကြီးဆေးဝါးနဲ့စိတ်ကိုပြောင်းလဲစေသောဆေးဝါးများဆိုင်ရာဥပဒေအရအမှုဖွင့်ထားကြောင်းသတင်းထုတ်ပြန်ထားတယ်လို့ဒီလိုပဲရေးထားတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါဒါဥခင်ရွှေကတော့အတိအလင်းပြောထားတာပေါ့နော်ဟုတ်ကဲ့သူကတော့ဒီလိုပြောထားတယ်တက်ဆိုင်အောင်ဆိုတာတို့လောတွေးစရာရှင်းလင်းထားတဲ့သဘောပါဟုတ်ပါတယ်ဒါကလည်းဒုတိယအများဆုံးဖမ်းမိတဲ့ဟုတ်ကဲ့ပါနော်စိတ်ကြွယူသူဆေးပြားတော်တော်များပါတယ်နော်တော်တော်များဟုတ်ကဲ့နောက်ထပ်သတင်းတစ်ခုအနေနဲ့ဒီ Daily 11ကအခုလက်ရှိ Hollywood မင်းသမီး Angelina Jolie မြန်မာနိုင်ငံကိုရောက်လာတဲ့သတင်းကိုပြောထားတာပါဒီမှာပြောထားတာကဒေါ်ဆန်းစုကြည်ရဲ့ဖိတ်ကြားချက်နဲ့တဲ့ Hollywood မင်းသမီး Angelina Jolie မြန်မာနိုင်ငံကိုပထမဆုံးလာရောက်ဆိုပြီးပြောထားပါတယ်ခေါင်းစဉ်မှာကမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌငင်းကြင်နိုဘယ်ဆုရှင်နဲ့ဒေါ်ဆန်းစုကြည်ရဲ့ဖိတ်ကြားချက်အရ Hollywood မင်းသမီး Angelina Jolie ကမြန်မာနိုင်ငံကိုပထမဆုံးအကြိမ်ဇွန်လ29ရက်နေ့နက်ပိုင်းမှာနေပြည်တော်ကိုရောက်ရှိလာတာပါဒီမှာအင်ဂျယ်လီနာဂျိုလီလာရောက်ကတဲ့အကြောင်းအရာပေါ့နော်အကြောင်းအရာကဘာကြောင့်လာလဲဆိုတော့ပြိပကအခြေအနေတွင်နဲ့လိန်အကျန်းဖတ်မှုတားဆီးကာကွယ်ရေးလှုပ်ရှားမှုပူးတွဲတည်ထောင်သူနဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရဲ့အထူးကိုယ်စားလှယ်ဖြစ်သူကတာဝန်ယူထားရတာပေါ့နော်အခုလာတာတော့ဒေါအောင်ဆန်းစုကြည်ရဲ့ဖိတ်ကြားချက်ကြောင့်ရောက်လာတာဖြစ်ပါတယ်အင်ဂျယ်လီနာဂျိုလီအနေနဲ့တဲ့မြန်မာနိုင်ငံကို၄ရက်ကြာလာရောက်ခြင်းဖြစ်ပြီးတော့ပြိပကတွေပေါ်ပေါက်လာတဲ့စိန်ခေါ်မှုတွေနဲ့နိုင်ငံရဲ့အနာဂတ်ဆုံးဖြတ်မှုကိုကူညီနိုင်ရန်နဲ့အကြောင်းအရာနှစ်ခုလုံးခြုံငုံမိစေရန်လာရောက်ခြင်းဖြစ်တယ်ဆိုပြီးတော့ပြောထားပါတယ်။သူ့အနေနဲ့မြန်မာနိုင်ငံရဲ့ပြိပခများဖြစ်ပွားခဲ့တဲ့ပြည်နယ်များမှာရွှေ့ပြောင်းဒုက္ခသည်တွေထံကိုကွင်းစင်းလေးလာမှုတွေလှုပ်ဆောင်သွားမယ်ဆိုပြီးတော့လည်းဒီမှာပြောထားပါတယ် Daily 11 ကဒီခရီးစဉ်မှာတဲ့ရွေးကောက်ပွဲကိုဦးဆောင်ပါဝင်ခြင်းနဲ့မဲပေးသူများဆိုင်ရာအသိပညာပေးခြင်းအမျိုးသမီးအခွင့်အရေးမြှင့်တင်ခြင်းစီမံကိန်းတွေလှုပ်ဆောင်နေတဲ့လူအခွင့်အရေးနဲ့ယုံကြည်မှုတည်ဆောက်ရေးချိတ်ဆက်လှုပ်ဆောင်နေတဲ့ဒေသခံတွေအဖွဲ့အစည်းတွေနဲ့တွေ့ဆုံသွားမှာဖြစ်ပါတယ်။ဇွန်လ29ရက်နေ့မှာတော့ဒီပြည်သူပြောင်စုလွတ်တော်နိုင်ငံကသူရဥရှိမန်းနဲ့နေပြီးတော့မှတွားရောက်တွေ့ဆုံမှုတွေတော့ရှိခဲ့ပါတယ်။ဒီသူရဥရှိမန်းနဲ့အင်ဂျင်နီယာဂျိုလီတို့တွေ့ဆုံရမှာတဲ့မြန်မာနိုင်ငံရဲ့နေဆက်ဒေတာနဲ့နေဆက်ဒေတာအနည်းရှိဒေတာတွေကမျိုးသမီးတွေနဲ့ကလေးတငယ်တွေရဲ့အခွင့်အရေးဆုံးရှုံးမှုများပြားနေတဲ့အကြောင်းအရာတွေလက်နက်ကင်ပြိပခဆင်းရဲမွဲတေမှုတရားဥပဒေစိုးမိုးရေးအားနည်းချက်တွေကိုဆွေးနွေးခဲ့တယ်ဆိုပြီးတော့သူရဥရှိမန်းရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားတာပါကုလသမဂ္ဂအဖွဲ့အစည်းတွေကတဲ့အဆိုပါဒေသတွေကိုပြည်သူများလူမှုအဖွဲ့အစည်းများအစိုးရအဖွဲ့အစည်းနဲ့ဥပဒေပြုအဖွဲ့အစည်းများကိုလည်းပူးပေါင်းဆောင်ရွက်ရလူတွေဆိုပြီးတော့လွှတ်တော်ရဲ့ဥပဒေပြုရဲ့အခန်းကဏ္ဍမှာဆောင်ရွက်ပေးနိုင်တာတွေဆောင်ရွက်ပေးသွားမယ်ဆိုပြီးတော့ဒီMrs. Bonna Angelina Jolie ကပြောထားတာပါသူပြောထားတာကကျမအနေနဲ့တဲ့အမျိုးသမီးအဖွဲ့တွေလူမှုအဖွဲ့အစည်းတွေပြောင်းရွှေ့ခံရတဲ့သူတွေနဲ့လူငယ်တွေကိုတွေ့ဖို့ရှေ့ရှုပြီးလာတာဖြစ်ပြီးတော့တဲ့မြန်မာနိုင်ငံရဲ့အနာဂတ်အတွက်သူတို့ရဲ့ဆက်ဆက်မှုတွေနဲ့မျှော်လင့်ချက်တွေအတွက်သူတို့ရဲ့ကိုယ်တွေ့တွေကိုသင်ယူဖို့ပါတဲ့နိုဝင်ဘာလအတွင်းရွေးကောက်မှုတွေရဲ့အလားအလာဟာတဲ့အရေးကြီးတဲ့အချိန်ကာလဖြစ်တာကြောင့်ပြည်သူတွေအတွက်ဒီမိုကရက်တစ်ခွင့်ရေးတွေလေ့ကျင့်နိုင်ဖို့ငြိမ်းချမ်းတဲ့အနာဂတ်တစ်ခုအတွက်အခြေခံကြတဲ့အကြောင်းအရာတွေကိုအကဲဖြတ်နိုင်အောင်ကူညီပေးဖို့ဖြစ်ပါတယ်ဆိုပြီးပြောထားပါဗျ။ဒီ Angelina Jolie ပြီးခဲ့တဲ့နှစ်ဇွန်လပိုင်းလောက်မှာတော့ထိုင်းမြန်မာနယ်စပ်ကဒုက္ခသည်စခန်းတွေကိုတွားရောက်ပြီးတော့လေ့လာခဲ့တဲ့တပုံတွေလည်းဒီလူမှုကွန်ရက်ဆာမျက်နှာကြီးမှာတက်လာတာရှိခဲ့ပါတယ်ရှင့်။ဟုတ်တယ်ခင်ဗျ။ဟို Angelina Jolie ကျွန်တော်တို့လို့ပြောမလဲပရာဟိတာဇိတ်နဲ့ဆိုလို့ရှိရင်တော်တော်နာမည်ကြီးတဲ့မင်းသမီးတစ်ယောက်ပါ။ဟုတ်ပါတယ်။အခုသူဒီကိုလာရောက်တာလည်းတချို့ကတော့မသိဘူးပေါ့နော်သူကသူလာရောက်တယ်ထင်တယ်နောက်ပိုင်းမှဒေါအောင်ဆန်းစုကြည်ရဲ့ဖိတ်ကြားချက်ကြောင့်လာရောက်တယ်ဆိုပြီးတော့သတင်းတွေအခုထွက်ခဲ့တာပါဟုတ်ကဲ့ပါဟုတ်ကဲ့နောက်ထပ်သတင်းတစ်ခုနေဟုတ်ကဲ့နောက်ထပ်သတင်းတစ်ခုကတော့မြဝတီနေ့စဉ်သတင်းစာမှာဖော်ပြထားတယ်ပေါ့နော်တက္ကသိုလ်ဝန်ထမ်းစာမှုဝဲအောင်လက်မှတ်တွင်ငွေတက်ကြည်အမှန်ပြန်လဲပြင်ဆင်လိုပါကသတ်မှတ်ချက်နဲ့ညီခွင့်ပြုဆိုပြီးတော့သတင်းလေးတစ်ပုဒ်ပါပါခင်ဗျတက္ကသိုလ်ဝန်ထမ်းစာမှုဝဲအောင်လက်မှတ်တွင်ငွေတက်ကြည်အမှန်ပြန်လဲပြင်ဆင်လိုပါကသတ်မှတ်ချက်နဲ့ညီခွင့်ပြုလှုပ်ဆောင်ပေးမည်ဖြစ်ကြောင်းမြန်မာနိုင်ငံစာစစ်ဦးစီးဌာနမှသိရသည်မူလတမ်းမှာငွေတက်ကြည်မှားတာမျိုးတွေဒါမျိုးတွေကိုဒီတက္ကသိုလ်ဝန်ထမ်းအောင်တော့ပြန်ပြီးတော့ကြတော့စီစစ်ချက်နဲ့အညီ
ြန်လဲပြင်ဆင်ပေးထားတယ်ဒီမှာပါပါအောင်လဲဆိုတော့ဟိုကျောင်းဦးကြီးရဲ့ထောက်ခံချက်နဲ့ကျောင်းဦးကြီးရဲ့ထောက်ခံချက်ဟိုပြီးတော့ကျောင်းကခါစင်းမိတူတွေပါရမယ်လို့ဖော်ပြထားတယ်ဗျငွေတဲ့လအမှန်တိုင်းဖြည့်ရင်ကျောင်းဝင်ခွင့်မရမှာဆိုလို့တနှစ်အောက်ရမှာဆိုတဲ့အတွက်မွေးသက်ကလေးကိုပြင်ဆင်ပြီးကျောင်းအပ်ခဲ့တယ်ဆယ်တန်းအောင်လို့အွန်လိုင်းမှာလဲထုတ်ရောအဲ့ဒီပြင်ဆင်ထားတဲ့မွေးသက်ကလေးအမှန်တိုင်းပါသွားတယ်အဲ့ဒီဟာကပြင်ဆင်တာဖြစ်နေတော့မှတ်ပုံနဲ့ကတကယ်မွေးသက်ကလေးအမှန်နဲ့လွဲရနေတယ်အလောလျှောက်ဒါတို့ဌာနဆိုင်ရာတွေကနေလုပ်ငန်းရာတို့စာမွေးဖြည့်ပြီးအလို့ဝင်ခွင့်ရဖို့ကြံ့ကြင်ရတော့အခက်အခဲတွေ့ရတယ်လို့ဒါကျောင်းသားတဦးကပြောထားတယ်ပေါ့နော်ကျောင်းစတင်အပ်နိုင်ရာမွေးသက်ဝိသက်ကရင်၌ဖေဖော်ဝါရီ28အစားရက်ထက်နှစ်ဟူတင်၍29ရက်မှာယွန်းဖြစ်ဆက်တာတက္ကသိုလ်ဝန်ထမ်းအောင်မြင်ခဲ့သည့်သို့သောအသက်မူဝမ်းကြောင်းတက္ကသိုလ်တွင်တက်ရောက်တင်ကြရန်အွန်လိုင်းမှထုတ်ရာတွင်ဝိသက်ကရင်မှာယွန်းနေခြင်းကြောင့်အွန်လိုင်းမှမရှိဘဲအခက်အခဲများနှင့်ကြုံနေရကြောင်းသိရသည်တဲ့အဲဒီလိုမှာယွန်းတဲ့အတွက်ပြင်ဆင်ပေးဖို့ပေါ့ဒါတွေကိုဟိုကျောင်းသားတွေကလူစီနေသေးတယ်ပေါ့နော်လူစီနေလေးလို့မလို့ဒီစာသစ်ဌာနကနေပြီးတော့ကြတော့ဒီလိုကိုပြင်ဆင်လို့ရတယ်ဆိုတဲ့အကြောင်းကိုပြန်ပြောထားတာပါ။ဘာထပ်ပြောထားလဲဆိုတော့2014ခုနှစ်တက္ကသိုလ်ဝင်စာမေးပွဲတွင်ပြည်တွင်းနှင့်နိုင်ငံခြားစာစစ်ဦးစီးဌာနများအပါအဝင်စုစုပေါင်းဖြည့်သွို့သူ 9,446 ဦးရှိပြီး 39,649 ဦးအောင်မြင်ခဲ့ကအောင်ချက် 31.69 ရာနှုန်းရှိခဲ့ပြီး2015ခုနှစ်တွင်တက္ကသိုလ်ဝင်စာမေးပွဲတွင်ဖြည့်သွို့သူပေါင်း9,969,946 ဦးရှိပြီး 232,448 ဦးအောင်မြင်ထားကြောင်းအောင်ချက်ရာဂိုင်နှုန်းကတော့ 30.6% ရာဂိုင်နှုန်းရှိကြောင်းသိရတယ်လို့ဖော်ပြထားတယ်ခင်ဗျာဒါကဒီဟုတ်ကဲ့မြဝတီရသတင်းစာပါဒါចောင်းသားတွေကြုံတတ်တဲ့အတွေ့အကြုံကိုပြန်ပြီးတော့ပြင်ဆင်လို့ရတယ်ဆိုတဲ့အကြောင်းကိုအတည်ပြုထားတဲ့သတင်းလေးတစ်ပုဒ်ပါခင်ဗျာဟုတ်ကဲ့ပါနောက်ထပ်ဒီကာတွန်းဖတ်ပြတဲ့စီစဉ်လေးပါဒီ Daily Level ကကာတွန်းကိုရွေးထားပါတယ်ဒီမှာပေါ့เนาะအင်တိန်ထဲမှာပဲထင်ပါတယ်ဒီမှာဆိုဖာပေါ်မှာလူတယောက်ကထိုင်နေတယ်သူ့နောက်မှာအမျိုးသမီးကရက်နေတယ်ပေါ့เนาะသူက channel ကိုလက်မှာခြင်ထားဆိုသူ channel ဖတ်ပြီးတော့သူဒါတွေးလိုက်တဲ့ဟာလေးပေါ့เนาะဒေါ်လာတန်း100ကျော်ပိုင်ရှင်မဲ့တဲ့မူရစေဝါးတွေမိတာတဲ့ပိုင်ရှင်အစ်စ်မန်သာမဖော်ထုတ်နိုင်ရင်တော့ကမ္ဘာအလယ်မှာမျက်နှာထပ်ငယ်နေဦးမှာပဲဆိုပြီးတော့ပြောထားတာပါအခုဒီမူရစေဝါကမိတာမိတယ်ပေါ့နော်ဟုတ်ကဲ့ပိုင်ရှင်ကဘာသူလဲဆိုတာကိုအခုထိရမဖော်ထုတ်နိုင်တဲ့အခြေအနေပေါ့နော်ဒါကိုတော့ကာတွန်း CMM ဆိုပြီးတော့ဒီကာတွန်းဆရာကပြောထားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒီကာတွန်းလေးနဲ့ပဲဒီနေ့ထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားဖို့ရသတင်းတွေကိုတင်ဆက်ပေးခဲ့တယ်သတင်းစာဘောကဖတ်ဆရာများအစီအစဉ်ကိုဒီမှာပဲရပ်နားလိုက်ပါတယ်ဒီ video ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာ